ယခုထုတ်လင်းပြသနေသောအစီအစဉ်ကိုယူပတ်မှကူညီပံ့ပိုးပေးထားပါတယ်။ကူအတပွဲမှမလဲဘူးလက်ခံတယ်ပေးတဲ့မိတ်ဆက်မယ်သွေးရိုင်းလေးဒေါနာပွင့်သည့်အနီတော့စွမ်းတအောင်ပလိုမီယာတို့အပြာတော့အစင်းသေးပြည့်ရင်သုံးမိနစ်ပထမချီလွတ်မယ်ကနေဘောပချိန်ပါနဲ့ထီအောင်ထုံးကြရင်နောက်ဆုံးဒီရင်လေးအတွဲလုံးစွာတဲ့အောင်ဟောပြီးပါနေပြန်ကြားနေပြန်ဟောဒီရင်လေးအတွဲလုံးနေစွာတဲ့အောင်မလုပ်မလဲကြရင်နောက်ဆုံးလာတကယ်ကြီးလာလာဟောထောင်းစကားစကားနဲ့ပုံမချိန်နဲ့ထောင်းခိုးလာမှကြိုးများမယ်ဒီအောင်ထောင်းကြရင်နောက်ဆုံးရှောက်ကြရဲ့အသင်းပြည်သူဆန်ကျိုးဝဲလေးမှာချုပ်တယ်တိုက်တယ်ရိုက်တယ်ဟုတ်တယ်ဘာလဲလဲကြတယ်ပြန်ထတယ်ပြန်တယ်လားဆက်လို့ဒီရဲ့လေးအတွေ့လို့ဘာတဲ့အောင်မပြန်လို့မလဲဘာတဲ့အောင်တော်နဲ့ရိုက်တယ်ဘယ်လိုလဲမလို့မလဲဟုတ်ဟဲ့ဘာတဲ့အောင်ရတယ်လို့ဘယ်လိုလဲမလို့ဘီဘာတဲ့အောင်ဟဲ့တိုက်တယ်ရပ်ပြန်ထလာတယ်ပြန်တယ်လားဆက်လို့ဘာလဲအဲ့ချုပ်တူးဝေးရလေးလိုက်ထိုးတယ်မတည်ဘူးဒီအောင်ထိုးဟဲ့ဝေးရလေးထောက်လက်ပြီးခိုက်တူးရပ်ပြန်ထလာတယ်ပြန်တယ်တော့ဆက်လို့ဟဲ့ဘာလဲအဲ့ဆွဲတော့ဝတ်တူရမှုတဲ့တကယ်ကြီးအော်ဒီအောင်တို့လူအောင်ရှောင်းနေပါပါကြရင်ပုံပင်ပန်းတယ်ဟဲ့ချုပ်ရတယ်ရပ်လဲကြရင်ဘာမှမလုပ်ပါနဲ့လဲကြရင်တတိထားပါမလို့ရစင်ကနေတွင်ပါပဲပထမချီပြီးဆုံးတယ်လို့သတ်မှတ်ပါတယ်ကဲဖန်သားလေးချစ်ပြီးအောင်ရေးဒီညကနောက်ဆုံးညပွဲတပွဲပြီးတပွဲပြီးတော့မကြခဲ့ပြီးတော့မှာဘုကာမကုန်ရင်နောက်နေ့ပြန်ဆုံကြဖို့အရေးနှုတ်ဆက်ပေးပါဦးI'm not afraid to die.
Hello အကူလူများ wine တော့ ကဆင်ပြီပါ ဒုတိယကြီး ဆက်လက်ရှင်းပြန်ရန် wine လေးပါ နေရာယူ ဆင်းပြီ ဒုတိယ 3 မိနစ်ချီ လွတ်မယ် ကစကနဲ့ပုံချိန်ပါနဲ့ဟုတ်ဘူးဒါမှကြိုးများပါတော့ကြောင်းတဲ့ရင်တော့ဆုံးလာတကယ်ချင်းလာပြောင်းထုတ်ဝေးရည်ရဲ့တွေ့လို့ ဆွဲတဲ့အောင်ပါပြန်လို့မလဲဟုတ်ဟဲ့ဆွဲတဲ့အောင်ရဲ့ခေါလက်တီဆွဲတဲ့အောင်ရဲ့ဝမ်တူပြောင်းထုတ်ဆွဲတဲ့အောင်ရဲ့ခတ်ချီဆွဲတဲ့အောင်တွေ့လို့ဟဲ့ပြောင်းထုတ် ပြန်တယ်ပြန်တယ်လားဆက်လို့အဲဆွဲနေအောင်အတွဲလို့လဲချတယ်ပြန်တာတယ်ပြန်တယ်လားဆက်လို့အဲလဲချတယ်သူရဲ့လေးပြန်ထလာတယ် ကြရစလို့အဲ့ဒီရဲ့အပြစ်အဲ့ဆွဲနေအောင်ရဲ့ဟောပြီးသူချက်ကိုချက်ပဲအဲ့ဒီရဲ့လေးရဲ့တွေ့လို့ ဘာလို့အော်ဘီအော်ဘတ်တဲ့အော်ရဲ့ဒီအဲ့သူရဲ့လေးလဲကြတယ်ပြန်ထလာတယ် ကလာလေအဖြူတော့သွားနေဆွဲတဲ့အောင်အဖြူတော့မှနေဆရာဝန်ချက်လက်ခံမယ်โอเคဆရာဝန်ခွင့်ပြုတယ်ကျွန်တော်စဉ်းစားနေနေမှာမယ်50ကမ်းကျန်နေတဲ့တော့ကြောင့်ဒုတိယချီ ပြီးဆုံးတယ်လို့သတ်မှတ်ပါတယ်အေးအနားယူမယ်အနားယူပါမယ်ဒုတိယကြီးဆက်လက်ရှင်မြန်နိုင်မှုရေးရွာစားရေး
Hello. အကူလူများဝိုင်းတော့ကဆင်ပြေပါ။တတရားချီဆက်လက်ရှင်ပြန်နေအောင်ဝိုင်းလေမှာနေရယူ။စင်သေးပြင်းတတရားချီလွတ်မယ်ဟာဘုရားမကျိုးပြပါဟုတ်ပြီအမေရရဲ့တွေ့လုံးလာပြီဟဲ့ချုပ်လာတယ်ယောက်ကချုပ်တယ်ယောက်ကထိုးတယ်တွေ့ရနေတာတို့တွေ့ရနေလဲကြတယ်ပြန်ထလာတယ်ဆက်လို့ဝေယနီရထောက်လေသီးအဲသူချက်ကိုချက်ပဲအဖြူတော့သွားအဖြူတော့သွားတင်းနေသုံးလေးငါချောင်းခနရှေကောအနာတောင်းနေဟုတ်ပြီသူရရပိုင်ခွင့်ရှိတဲ့2မိနစ်နဲ့10စက္ကန့်မှာကျွန်တော်တွေးရရနေမှာသူရရပိုင်ခွင့်ရှိတဲ့2မိနစ်ကိုနားတောင်းသွားပါလေဒါကြောင့်မို့2မိနစ်နဲ့စက္ကန့်50ဖြစ်ဆွဲထိုးရမှာဖြစ်ပါကြောင်းကဲမြတ်ပိုင်ရကုန်နေပဲခေါ်နိုးပေးဝိုင်းတော့ကဆင်းပြီပါဝိုင်းလေမှာနေရယူချာစီနေတဲ့2မိနစ်နဲ့50စက္ကန့်ကိုဆက်လက်ရှင်ပြိုင်မှာဖြစ်ပါတယ်ဆင်းပြည့်ပြည့်လွတ်မဲ့ဒါကြတဲ့ပုံမချိနဲ့အထီးအောင်ထိုးထိုးလာမှကြိုးပြမယ်ဟုတ်အဝတ်တူအဘရာရပြန်လဲကြတဲ့သွေးရည်လေးပြန်ထလာတယ်ပြန်တည်ရတယ်ဆက်လို့အသေးလေးဒီခတ်တယ်ဖတ်တဲ့အောင်ပါပြန်လို့မလဲပြန်လေးခတ်တယ်မဒီဘူးဟုတ်ပြီဆန္ဒအောင်ရထလက်သီးအနေအောင်ရတော့အော်ပြီအနေအောင်ရဝန်တူအနေအောင်ထလက်သီးအော်ပြီး
စကန်နဲ့ပုံမချိန်နဲ့ထီအောင်ထိုးထိုးရပါကြိုးများပါကြောက်တဲ့နောက်ဆုံးလာတယ်ကြီးဟာဖရဲအောင်ဝဲလုံးလေးလာပြီအတွေ့ရလေးလဲကြတယ်ပြန်ထလာတယ်လာလာတယ်ကြီးလာရတဲ့ဟာဆလကျွန်တော်စင်ကနေတင်တွင်းမှာပဲတတိယချီပြီးဆုံးတယ်လို့သတ်မှတ်ပါတယ်ဆလုံးသားချီဆက်လက်ရှင်မြိုင်နိုင်ဖို့ရေကဲမလာမွေကျွန်တော်တို့စောင်းလာရာသီလေးနဲ့စောင်းလာရာသီပုံလာစီပြိုလေးပန်းပြိုရင်စောင်းလာရာသီပုံလာစီပြိုလေးပန်းပြိုရင်ချက်လို့ပြီးခက်ခဲတော့Hello အခုလူများဝိုင်းတော့ကဆင်ပြီပါဝိုင်းလေပါနေရယူစွမ်းထက်အောင်ရင်မင်းရဲ့တငယ်ချင်းတွေကမင်းနိုင်ဆုံးဝေချင်းမြင့်ဖို့အောင်နိုင်ဆုံးခုံတိုင်းမှာထိုင်ပန်းဝေဒေါ်လာလာအပ်ထားတယ်အဲ့ဒါလိုချင်နိုင်အောင်ထိုးကတ်စတော့ဒါကြီးလွတ်မယ်မပြန်လို့မလဲ။ဖရဲအောင်ရဲ့တားကြီး။ဖရဲအောင်တားလာတယ်၊သူရဲ့အမြင့်ကန်လဲလိုက်ထိုးတယ်၊သူရဲ့အောင်ဒူးတဲ့တိုက်တယ်။ဟုတ်ပြီ။ဖရဲအောင်ထိုးလည်းသိ။ဖရဲအောင်ရဲ့တားတယ်။သူရဲ့လေးမပြန်လို့မလဲ၊သူရဲ့လေးခတ်တယ်။အာသူရဲ့လေးလိုက်ခတ်တယ်။မတဲ့အောင်ပါပြန်လို့မလဲကိုသမိုင်းကိုရေးကိုသမိုင်းကိုရေးမယ်ဝိယာလေးဒေါ်တာပွင့်သိမဲ့ဆွတဲ့အောင်ကလုံးပြတဲ့ဝို့လို့အဲသူရိုင်းလေးရဲ့လက်ပြန်ရိုက်ချက်မကြည့်ပါဘူးဒဲကြတယ်ဝိယာလေးပြန်ထလာတယ်ဆက်လို့လာအောင်လာတဲ့ကြီးမင်းလည်းယောက်ျားငါလည်းယောက်ျားအသေးကောင်းလို့ပွဲတော်ထားတာအဲပါလေဘေးရည်လေးလဲကြတယ်
ပြန်ထလာပြီရတရဆလုံးအဲ့ဒီရနေထောက်တယ်ဝိုင်းတယ်ဘာနဲ့အောင်ဘာပြန်လို့မလဲဘာနဲ့အောင်ထောက်တယ်သူတိုက်ရယ်ဝိုင်းရနေပြန်ထိုးတယ်အဲ့ဒီရနေပြန်ထလာပြီဆလုံးအဲ့ဒီချက်ကိုချက်ပဲဟောပြီဒီလာပြီဟဲ့မင်းလေးယောက်ျားငါလေးယောက်ျားအရမလက်ဝဲပွဲလက်သီးပွဲထျောက်ထုံးဟောအရမလက်သီးပွဲဘသူပါလဲသူရဲ့ဒီပဲပါလေလားဟောသူရဲ့ဒီလဲကြတယ်ပြန်ထလာတယ်ပြန်တယ်လားဆလုံးအတွေ့ရနေလဲကြတယ်ပြန်ထလာတယ်ပြန်တယ်လားဆလုံးအတွေ့ရနေလဲကြတယ်အပြန်ထလာပြီပြန်တယ်လားဆလုံကျွန်တော်စင်ကနေစင်တွေးမှာပဲစတောရာချီပြီးဆုံးတယ်လို့သတ်မှတ်ပါတယ်။ချာရှိတာချီတချီကိုဆက်လက်ရှင်းပြနိုင်ဖို့အရေးချင်းမင်းအောင်ကြီးဖာမာလေးဤတွေကွနေလို့ထိုင်လို့ကောင်းမဲ့အဲမေမျိုးသုံးမဟုတ်ပြည်ဦးလျော်ခဏသွားလဲကြည့်ရအောင်ခေါ်တာပါနောက်ဆုံးချီဘဒူဘဒူမအနာတော်ပိုင်ခွင့်မရှိတော့ပါဘူးကတ်စင်းသေးပြည့်နောက်ဆုံးချီလွတ်မယ်ဟုတ်စကားစကားနဲ့ပုံချိန်နဲ့လက်သီးထိပ်မချိန်မှတ်ပါဟုတ်စကားမင်းကြော်လာစကားစကားကြော်လာပြီခေါ်တာပါကြိုးပြပါနော်ယောက်ျားဆွဲယောက်ျားသဲဟောပြီဘာနဲ့အော်ရတောင်းတဲ့သီးဟဲ့ဟောပြီဘာတပြေကြားတပြေပဲဒီအောင်ထိုးလေးပေါ်မှာမထိုးနဲ့ပင်ပန်းတယ်ကြည့်အောင်ထိုးပါကျိုးပြမယ်ခတဲ့လူရည်လေးကတဲ့ရည်လေးအောက်ချေသေးနဲ့ဆွန်သေးအောင်လဲကြတဲ့ပြန်ထလာတယ်ဆက်လို့ဟာသူရည်လေးအတွေ့အလုံးတွေထိုးပါကပ်ပြီးတော့ထိုးထားတယ်ပြန်လဲထွက်လာတယ်လူရည်လေးအောက်ချေသေးနဲ့ဆွန်သေးအောင်ပါပြန်လို့မလဲလဲကြတယ်ပြန်ထလာတယ်အဲထလာလာလာတကယ်ကြီးလာအဲအဲသူရဲ့လေးလဲကြတယ်ပြန်ထလာတယ်ပြန်တယ်လားဆလုံးဘယ်လဲကောလာပြီခေါ်လာသူရဲ့လေးလဲကြတယ်ပြန်ထလာတယ်ပြန်တော့ပြန်တယ်လားဆလုံး
ချရပြန်ထပြန်တယ်လားဆက်လို့ပြန်ထလာတယ်ပြန်တယ်လားဆက်လို့လာတယ်ကကြီးလာလာလာအဲဘာလို့ပြန်ကြားပြန်ပဲစာကိုပြီးအော်ပြီးအဲသူရနေလဲချရတယ်ပြန်ထလာတယ်လာလာတယ်ကကြီးဆက်လို့ဟာဖာဒေအော်ရဲ့ကတ်ချီပြန်နေလဲကြတယ်ပြန်ထလာတယ်ဆက်လို့အဲနောက်ဆုံးစက္ကမိုင်းကိုရောက်လာပြီအာအဲလားနောက်ဆုံးစက္ကရောက်လာပြီဟိုလားအဲလားယောက်ျားအဲ့ဒီရလေလဲကြပြပြီလာတယ်ကကြီးလာလာပြန်ထလာပြီပြန်တယ်လားဟာလဲကြပြပြီပြန်ထလာပြပြီပြန်တယ်လားလာတယ်ကကြီးလာလာလာချင်းမျိုးပေါ့လေနော်ဟုတ်ပြီချင်းပြဲမှုကပူကြသေးရပြည်ကြဝိုင်းလေကိုနေရာယူဝိုင်းလေမှာနေရာယူသွေးရိုင်းလေးဒေါနာပွင့်သည့်အတီတော့နဲ့စွမ်းထက်အောင်ပြုံးပညာတို့အပြာတော့တို့ငါးကြီးဒီဒီရှင်ပြန်တော်လဲဘုဒ္ဓဘုရားနိုင်ရရှိခြင်းမရှိဘူးနဲ့လူလည်းနဲ့ပူတွဲသည်ရရှိသွားပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီပြိုင်ပွဲကိုဖြင့်ဟိုတင်ဆက်ရတဲ့ဆုရှင်ကတော့ဖြင့်ပွဲတော်ကျင်းပရေးရိုးရလက်ဖွဲ့ကော်မတီကျင်းပရေးကော်မတီမှတင်ဆက်တော့ပွဲဖြစ်သလိုဟောလားဆုကိုတယောက်ချင်းပြပေးဖို့ရာကိုစားကျင်းပရေးကော်မတီဦးစောမင်းမှတယောက်ချင်းပြပေးပါရန်လေးစားစွာဖိတ်ခေါ်ပါလေဆုတော်ကိုယခုလိုပြိုင်ပွဲကိုနိုင်အောင်ထိုးဖို့ငါတို့အားပေးတယ်မနိုင်တော့လဲပရှုံးလဲအတွက်တဝဲအောင်ရက်ွက်မှာတူတူနေခဲ့တဲ့တငကြီးချောလာကစွမ်းထက်အောင်ကိုယူရီယာဒေါ်လာ400ချပြလိုက်ပြီအဲ့လက်ခုပ်တန်လေးလက်ခုပ်တန်လေးပြိသက်တွေချမ်းလာပြီချမ်းချမ်းလေးနဲ့လက်ခုပ်လေးနဲ့သွေးပူလေးကျင်ကန်လေးအဘိကဲပူရသည်ရရှိတော်တဲ့ဒီမောင်တို့ဘေးကင်းသွားပြီကိုရွာသားကြီးလေးကင်း